ကျွန်တော်တို့ဒီတစ်ခါမှာ Nehru ရဲ့သူ့ရဲ့သမီး Indira စီကိုရေးတဲ့စာအုပ်ပေါ့နော်အဲ့ဒီစာအုပ်ထဲကဒုတိယတစ်ခန်းဖြစ်တဲ့ How early history was written တမိုင်းအစကိုဘယ်လိုရေးခဲ့သလဲဒီအကြောင်းအရာလေးကိုကြည့်ကြမယ်စာလေးဖတ်ကြည့်အောင် In my letter to you yesterday I pointed out that we have to study the early story of the earth from the book of nature ဒါဝက်ကြလေးကိုပိုင်းဖြတ်ပြီးတော့ဗာလက်ပြန်ကြည့်အောင် In my letter to you yesterday မနေ့တုန်းကသမီးစီကိုအဖေရေးလိုက်တဲ့စာထဲမှာတဲ့ I pointed out အဖေကညွှန်ပြခဲ့တယ်ပြောပြခဲ့တယ်ပေါ့ဘယ်အချက်ကိုညွှန်ပြခဲ့ရလဲဆိုရင် that we have to study the early story of the earth အဲ့တော့ကဘာကြီးရဲ့ဇလံအစပေါ့နော်ကဘာကြီးရဲ့အကြောင်းအစအဲ့ဒါကိုလေ့လာရအောင်ဘယ်ကနေပြီးတော့လေ့လာရမလဲဆိုတော့ from the book of nature ဒီတဘာဝစာအုပ်ပေါ့နော်တဘာဝတရားစာအုပ်ကနေပြီးတော့ကဘာကြီးရဲ့အကြောင်းကိုလေ့လာရမယ်ဆိုပြီးတော့အဖေညွှန်ပြခဲ့ပါတယ် This book consists of everything that you see around you the rocks and mountains and valleys and rivers and seas and volcanoes This book ဒီစာအုပ်ဆိုတာကဆိုတာ the book of nature ပြန်ညွှန်တာပါ the book of nature ပြောရနော်တဘာဝတရားစာအုပ်ပေါ့ This book consists of everythingအဲ့ဒီစာအုပ်ထဲမှာအရာအလုံးပါဝင်တယ်ဘလို့အရာတွေလဲဆိုရင် that you see around you သမီးရဲ့ပတ်ဝန်းကျင်မှာမြင်ရသမျှအရာအလုံးပါဝင်ပါတယ် Okay ဒါကို dash နဲ့ can ရှင်းပြရတယ်ပတ်ဝန်းကျင်မှာမြင်ရသမျှအရာအလုံးဆိုတာဘာလဲ The rocks and mountains ကျောက်ဆောင်တွေတောင်တွေ and the valleys and rivers တောင်ကြားတွေမြစ်တွေ and seas and volcanoes ပင်လယ်တွေနော်မီးတောင်တွေဒါတွေအလုံးပါဝင်ပါတယ်This book is always open before us, but how few of us pay any attention to it or try to read it. This book is always open before us. ဒီစာအုပ်ကအဖေတို့ရဲ့အရှိမအမြဲတမ်းဖွင့်ထားတာပဲ။ Not the book of nature ပေါ့။တဘာဝတရားစာအုပ်ကကိုရီးယားရှိမှအမြဲတမ်းဖွင့်ထားတာဖြစ်နေတယ်။ But how few of us ဒါနဲ့တို့ဒီမှာ few သုံးတဲ့အခါမျိုးကြာတာမရှိတလောက်လို့အဓိပ္ပာယ်ရပါတယ် a few ဆိုတော့အနည်းငယ်ပေါ့နော် few ဆိုရင်တော့မရှိတလောက်လို့ပြောတယ်အဲ့တော့ how few of us and တို့တွေပြီးတော့မှမြန်မာလိုပြောတဲ့အခါမှာတော့ CD အောင်နောက်ထပ်အပိုင်းလေးနဲ့တွဲပြီးပြောရမယ် pay any attention to it ဒါကိုအာရုံစိုက်တာ pay attention to ဆိုတာအာရုံစိုက်တာ or trying to read it ဖတ်ဖို့ကြိုးစားတာပေါ့အဲ့တော့ few နဲ့တွဲမယ်ဆိုရင်ဒီဥစ္စာကိုအာရုံစိုက်တာတို့ဖတ်ဖို့ကြိုးစားတဲ့သူတွေကြတော့မရှိတလောက်ပါပဲတဘာဝတရားစာအုပ်ကြီးကကိုရီးယားရှိမှအမြဲတမ်းဖွင့်ထားတာပဲဒါပေမဲ့ဒါတွေကိုအာရုံစိုက်တဲ့သူတွေဖတ်ဖို့ကြိုးစားတဲ့သူတွေဒါတွေကမရှိတလောက်ပါပဲ If we learn how to read it and understand it how many interesting stories it could tell us If we learn တို့ရတာလေ့လာခဲ့မယ်ဆိုရင်ပေါ့ဘာကိုလေ့လာခဲ့မယ်ဆိုရင် how to read it ဒါကိုဘယ်လိုဖတ်ရမလဲ and understand it နော်ဘယ်လိုနားလည်အောင်လုပ်ရမယ်ဆိုတာကိုလေ့လာခဲ့မယ်ဆိုရင်How many interesting stories it could tell us အဲ့တော့စိတ်ဝင်စားစရာကောင်းတဲ့ဇာတ်လမ်းကြီးအများကြီးကိုเนาะသူကတို့ကိုပြောပြပေးနိုင်ပါပဲဘယ်တော့တောင်ပြောပြပေးနိုင်လိမ့်မလဲပေါ့ The stories we would read about in its pages of stone would be more interesting than a fairy tale subject လေးစပ်မယ် The stories we would read about in its pages of stone ဒီတိရတာ subject တွေเนาะဒီ subject ကိုပဲတစ်ခါထပ်ပြီးတော့ပိုင်းပြီးပြောအောင် the story ဆိုတာဇာတ်လမ်းတွေပေါ့ဘယ်မှာဘာလုပ်တဲ့ဇာတ်လမ်းတွေလဲဆိုတော့ we would read about တို့တွေဖတ်မဲ့ဇာတ်လမ်းတွေဘယ်မှာလဲဆိုတော့ in its pages of stone သူရဲ့ဒီကြောက်သားစာမျက်နှာတွေပေါ်မှာတို့ဖတ်မဲ့ဇာတ်လမ်းတွေဟုတ်ပြီနော်ဒါဆိုရင်ဒါဒီအထိရတဲ့ဖြစ်သွားမယ်ပြန်ပြောကြည့်မယ်ဆိုရင် the stories we would read about in its pages of stone အဲ့ဒီကြောက်သားစာမျက်နှာတွေမှာတို့တွေဖတ်မဲ့အဲ့ဒီဇာတ်လမ်းတွေကတဲ့ would be more interesting ပို့ပြီးတော့စိတ်ဝင်စားစရာကောင်းနိုင်မယ်။ဘာထက်ပို့ပြီးတော့စိတ်ဝင်စားစရာကောင်းနိုင်မလဲဆိုရင် than a fairy tale နတ်သမီးပုံမြင်တွေထက်ပို့ပြီးတော့စိတ်ဝင်စားစရာကောင်းပါလိမ့်မယ်။ဆက်ကြည့်အောင် And so from this book of nature we would learn something of those far off days when no man or animal lived on this earth of ours. Our end ရတာပြီးတော့ရှေ့ကပြောခဲ့တဲ့အချက်တွေပြီးထပ်ပြီးတော့ပြောသွားတဲ့
Sakauda NSM. And so, from this book of nature, the Tabawa Dea Saudi Anibidore, we would learn something of those far off days. Far off Kualana, the days raga a chain of Kitubura. That's an Eddie something of those far off days, Eddie Kualane Kitonga, the cuckoo down to Anibido, Lila and Nine. Below Kualane a chain saying, when no man or animal lived on this earth of ours. On this earth of ours, try to do a kababo. Now, our earth be purava. I don't do a kabama, be duri, petli, sanima. The cuckoo chabu, do anivio, lila namali. As we reach on, we shall see the first animals appear and later more and more animals. As we reach on to the cuckoo sapata. As we reach on to sapio pate kamare, we shall see the tubalime, bao the first animals appear. Pramauzo, the lesani polar to tualime, and later Nabama more and more animals, not at least any pupubio polare usamuriu to tubalime. And then will come men and women, but they will be very different from the men and women we see today. And then the Ainama will come men and women, Yauchari, Mimari, Tai Pilaravo, but they will be very different from the men and women we see today. A different raga chana opera, they will be very different through a long chana valley. But do not long chana malesa from the men and women we see today. The men and women we see today like Rematame are Dinike Duri Ninjare, no, Yauchari, Mimari, Daine, a long chana valley. Are different nama mirror from like different from Quachara Metula. They will be savages, not very different from animals. Or savages Yahansaniva, Luyanibo. Or they will be savages through a Yahansani Pilime, through a Luyani Pilime. But Luyani are not very different from animals. The lesson in the Tepido Maquachala Luyani Pipalime. Tapramauzo, Polare, Luri Champuravo, no, Shihan Ludari Champurava. Gradually, they will gather experience and begin to think. Or gather that Sudanava, or gather experience Tweetuni Sudanava. Or gradually they will gather experience. To Piebina through a Tweetuni Sudaname and begin to think. Piro Savio, Sena Tweekola. Jongere Usali Mialare Kama Tweetuni Shidaravo, Eric Boma Mutivio, no, Que Onago Tomido Satimido, Sena Tweekolare. The power of thought will make them really different from the animals. The subject the power of thought. Any attribute san out. No? Any attribute san will make them really different from the animals. Turugu, the lesson in it, the kego quachao, lupiba. Really different. The kego quachao, lupiba. It will be a real power. It will be a real power which will make them stronger than the biggest and fiercest animal. It will be a real power. Daga swan a sipipa. Beluswan which will make them stronger. Turugo Pubio, Tama on Lupia, Pubio, Janka on Lupia, Pubio, Swan Aji on Lupia, to get swan a sipipa. But do tell Pubio Tama on Lupia lesson than the biggest and fiercest animals. The biggest and fiercest animal that Rematame, a Gizo. A change of so mono, fierce chat, I change to the yes at double. A tizo, a yes at some place and the tatama, pobido, tama on lupibai. Behaga lupia lesor, so the power of thought, to conine so lupia. You see today a little man sit on top of a great big elephant and make him do what he wills. You see today the dinikema, the me mialim. Bao miam lesor. A little man sits on top of a great big elephant. On top of a takuye apoma teimavo. A little man sits on top of a great big elephant. Lulivo, no? The Lulia nibido. Please the same a G time you and make him do what he wills. What he wills or sanashi yava, what he wills or do sanashi yavo. Or make him do what he wills or do sanashi yavo. Look kindly out really. Losing the time at the since when a G and now be a do a Saint G my time you no single to look kind now look kindly Usamudi Tribalime. The elephant is big and strong, far stronger than
little Mahout sitting on its neck. The elephant is big and strong. ဆင်ကကြီးမားပြီးတော့တန်ပါတယ်ဘယ်လောက်တောင်တန်ပါတယ်လဲဆိုတော့ far stronger than the little Mahout sitting on its neck သူ့ရဲ့ level မှာ tiny တဲ့ဒါတ Mahout ဆိုတာကဦးစီးကိုပြောတာပါဆင်ဦးစီးလေးပေါ့အဲ့ဒီဆင်ဦးစီးလေးထက်ကိုအများကြီးပို့ပြီးတော့တန်ပါပါဆင်ကနော် but the Mahout can think and because he can think he becomes the master and the elephant is his servant but the Mahout can think ဒါပေမဲ့ဒီစင်ဦးစီးပေါ့လူပေါ့နော်ဒါစဉ်းစားနိုင်တယ် and because he can think သူစဉ်းစားနိုင်တဲ့အတွက်ကြောင့်မလို့ because ဆိုဒီမှာအတွက်ကြောင့်လို့ပြောလိုက်မယ် because he can think သူစဉ်းစားနိုင်တဲ့အတွက်ကြောင့်မလို့ he becomes the master သူကအရှင်သခင်ဖြစ်လာတယ် and the elephant is servant ဆင်ကြတော့သူရဲ့အစီခံဖြစ်လာတာပေါ့ so as thought grew in man he became cleverer and wiser grew ဆိုတာကကြီးပြင်းလာတာတိုးပွားလာတာဒီလိုမျိုးအဓိပ္ပာယ်ရဒီမှာကျတော့တိုးပွားလာတာပေါ့ so ဒါကြောင့်မလို့ as thought grew in man ဒီလိုမျိုးအတွေးခေါ်တဲ့လူတွေမှာတိုးပွားများပြားလာတဲ့အခါမှာ he became cleverer and wiser သူကပို့ပြီးတော့လိမ္မာပါးနှက်လာတယ်ပို့ပြီးတော့ပညာရှိလာတယ်အဲ့လိုရှိလာတဲ့အခါမှာဘာဖြစ်တယ်လဲ he found out many things how to make a fire how to cultivate the land and grow his food how to make cloth to wear and houses to live in. He found out many things. သူကအကြောင်းအရာတွေအများကြီးကိုတွေးရှိလာတယ်။ဘယ်လိုအကြောင်းအရာတွေလဲ dash တွေ can be ရှင်းမယ်နော် how to make a fire မီးဘယ်လိုလုပ်ရမလဲ how to cultivate the land cultivate ဆိုတာကထွန်းရက်စိုက်ပျိုးတာပါ how to cultivate the land ဆိုဒီမြေကိုဘယ်လိုထွန်းရက်စိုက်ပျိုးရမလဲ and grow his food သူရဲ့အစားအသောက်တွေကိုဘယ်လိုမျိုးစိုက်ပျိုးရမလဲ how to make cloth to wear ဝတ်ဆင်မှုအတွက်အထည်တွေကိုဘယ်လိုလုပ်ရမလဲ and houses to live in နေထိုင်မှုအတွက်အိမ်တွေကိုဘယ်လိုလုပ်ရမလဲအဲ့ဒါတွေကိုသူသိရှိတာ Many men and women used to live together and so we had the first cities Many men and women used to live together ဒါ used to ဆိုတာကလုပ်လေ့ရှိခဲ့တာပါ Many men and women used to live together ဆိုရင်အများစွာသောလူတွေเนาะယောက်ျားတွေမိန်းမတွေဒါတွေကအတူတကွနေထိုင်လေးရှိခဲ့ပါတယ် and so we had the first cities ဒါကြောင့်မလို့လူတွေကပထမဦးဆုံးမြို့ကြီးတွေစပြီးပေါ်လာတာပေါ့ဟိုတုန်းကတော့ရေကြီးရမျက်နှာရကိုအုပ်စုတွေနဲ့ကိုနေတယ်နောက်ကြလဲကျတော့အတူတူနေလာကြတဲ့အခါမှာပထမဦးဆုံးမြို့ကြီးတွေပေါ်လာတယ် the first cities တွေပေါ်လာတယ် Before the cities were made man used to wander about from place to place probably living in some kind of tentsဒီအထီကိုပြောမယ်before the cities were made အဲ့ဒီမြို့ကြီးတွေကိုမပြုတ်လို့ခင်တော့မြို့ကြီးတွေမဖြစ်ပေါ်ခင်တော့ပေါ့အဲ့တော့အချိန်တစ်ခုခုမတိုင်ခင်မှာလို့ပြောချင်တဲ့အခါမှာ before နဲ့သုံးရဒါလေးနဲ့စထားမယ်အဲ့ဒီမြို့ကြီးတွေမဖြစ်ပေါ်ခင်တော့ဘာဖြစ်တယ်လဲဆိုတော့ man used to wander about wander ဆိုတာလှည့်လည်သွားလာတာအဲ့ man used to wander about ဆိုတာယောက်ျားတွေကလှည့်လည်သွားလာလေးရှိတယ် from place to place ဆိုတာတနေရာနဲ့တနေရာပေါ့နော်ရေကြီးရမျက်နှာရတလိษံဒီပေါ်များရစိုက်ပျိုးလို့ရမယ့်နေရာဒါမျိုးလေးတွေကိုလှည့်လည်သွားလာလေးရှိတယ်လှည့်တဲ့အခါမှာဘယ်လိုမျိုးနေတယ်လဲဆိုတော့ probably living in some kind of tents probably ဆိုတာဖြစ်ကောင်းဖြစ်နိုင်တယ်ဘာလို့ဖြစ်ကောင်းဖြစ်နိုင်လို့ပြောရလဲဆိုရင်အဲ့ဒီခေတ်တုန်းကဥစ္စာကိုမမီတာမျက်စိနဲ့မြင်ရတာမရှိဘူးလေဒါကြောင့်မလို့ကြုံတွေ့ခဲ့တဲ့နော်ဒီတက်တီအထောက်ထားလေးတွေနော်ကိုစဉ်းစားလို့ရတဲ့အခြေအနေတွေပေါ်မူတည်ပြီးပြောရတာမဟုတ်လို့ probably လို့သုံးတာ probably living in some kind of tents and ဒီရွက်ပြင်တဲ့တမျိုးမျိုးပေါ့နော်အားဒီမှာနေထိုင်ပြီးတော့တနေရာနဲ့တနေရာကိုလှည့်လည်သွားလာတယ် They did not know then how to grow their food from the land then ဆိုအဲ့အချိန်တော့လို့ဆိုလို့တယ် They did not know then ဆိုအဲ့အချိန်တော့သူတို့မသိဘာမှမသိလဲဆိုတော့ how to grow their food from the land ဒီမြေကြီးကနေပြီးတော့သူတို့ရဲ့အစားအသောက်တွေကိုဘယ်လိုစိုက်ပျိုးရမလဲဆိုတော့သူတို့မသိခဲ့ They had no rice therefore nor did they have any wheat from which bread is made They had no rice therefore ရှေ့ဆုံးထပ်ပြီးဘာသာပြန်လိုက်မယ်ဒါကြောင့်မလို့သူတို့မှာဆန်မရှိနော်အဲ့တော့ဒီမှာဝက်ကြလေးကိုကြည့်ကြည့်လိုက် They had no rice therefore ဒါ negative sentence ဆိုအငင်းဝက်ကြနော်သူတို့မှာဆန်မရှိOkay ဒါဆိုရင်နောက်တစ်ခုကိုပြောတဲ့အခါမှာလေးနဲ့စီခြင်းတဲ့အခါမျိုးကျရင် inversion ပုံစံပြောပြီးသုံးရနော်သုံးတဲ့အခါမျိုးကျရင်ဒီအငင်းပေါ့ nor သုံးလိုက်မယ် nor did
ဆိုတော့က they did not have လို့ပဲပြောချင်တာဒါပေမဲ့ inversion ပုံစံသုံးပြီးပြောလိုက်တဲ့အခါကျတော့ရှေ့နောက်ပြောင်းလိုက်တာပေါ့နော် nor did they have any wheat သူတို့မှာဂျုံလည်းပဲမရှိဘယ်လိုဂျုံလဲဆိုတော့ from which bread is made အဲ့ဒီပေါင်မုံဖုတ်ဖို့အတွက်ပေါ့နော်ပေါင်မုံလုပ်ဖို့အတွက်ဂျုံလည်းပဲမရှိပါဘူး there were no vegetables and most of the things you eat today were not known then there were no vegetables ဟင်းသီးဟင်းတွေလည်းမရှိပါဘူး and most of the things you eat today ဒီနေ့ခေတ်မှာသမီးစားတဲ့အရာတွေအများစုကိုလည်းပဲ were not known then so at the time ပေါ့နော်အဲ့ဒီအချိန်တုန်းကမသိရှိခဲ့ကြပါဘူးဒါတွေစားလို့ရရဆိုလည်းမသိဘူးစားရလည်းမရှိပါဘူး perhaps there was some wild nuts and fruits which men ate but mostly they must have lived on animals which they killed perhaps ဆိုတာဖြစ်ကောင်းဖြစ်နိုင်တယ်ပေါ့ there was some wild nuts and fruits အဲ့တော့ဒီ nut ဆိုတာကအခွန်မာသီးလေးတွေပေါ့ fruit ဆိုတာတသီးလေးတွေပါအဲ့တော့ဒီအခွန်မာသီးလေးတွေတသီးအရိုင်းလေးတွေရှိလိမ့်မယ်ဘလို့ wild nuts နဲ့ fruits လဲဆိုရင်အဲ့ဒီစကားလုံးလေးတွေကိုပြန်ညွှန်းမယ်ဘာနဲ့ညွှန်းမလဲဆိုတော့ which man age ဒီလူတွေစားသုံးတဲ့เนาะအဲ့ဒီအခွန်မာသီးလေးတွေတသီးလေးတွေရှိလိမ့်မယ် but mostly အများစုအနေနဲ့ကတော့ they must have lived on animals which they killed animals which they killed သူတို့တတ်ထားတယ်ပေါ့နော်သူတို့တတ်ထားတဲ့တိရစ္ဆာန်တွေမှာပဲသူတို့ကဒါစားတောက်ပြီးတော့အသက်ရှင်ရတာပေါ့ as cities grew people launched many beautiful arts as cities grew ဆိုတာမြို့ပြကြီးတွေလိုမျိုးများပြလာတဲ့အခါမှာပေါ့နော်ကြီးမားလာတဲ့အခါမှာ people launched many beautiful arts လူတွေကလှပတဲ့အမှုပညာတွေပေါ့လက်မှုအမှုပညာတွေများစွာကိုတက်မြောက်လာကြတယ် they also launched သူတို့ကလီလာတက်မြောက်လာတယ်ဘာကိုလီလာတက်မြောက်လာလဲဆိုတော့ how to write ဘယ်လိုစာရေးရမလဲဆိုတော့လည်းတက်မြောက်လာ but for a long time there was no paper to write on and people used to write on the bark of the Butchapatra tree I think this is called the birch in English or they wrote on palm leaves better ဒါပေမဲ့မကြီးတက်တဲ့အခါမှာပေါ့နော် sorry စာရေးတက်လာတဲ့အခါမှာ for a long time အချိန်တော်ကြာတဲ့အထိရေးတက်လာပြီးတော့အတော်ကြာတဲ့အထိ there was no paper to write on စာရေးစရာစက်ကူကြီးလည်းမရှိဘူး and people used to write လူတွေကရေးလိရှိခဲ့ပါအဲ့တော့စာရေးစရာစာရွက်မရှိဘူးလေခုခေတ်လိုမျိုးစာရွက်မရှိတဲ့ခါကျတော့လူတွေကရေးလိရှိခဲ့ပါတယ်ဗမာရေးလဲဆိုရင် on the bark of the Butchapatra tree bark ဆိုတာအခောက်ပါ on the bark of the Butchapatra tree ဆိုတာဘူးစပတ်ပင်ပေါ့နော်ဘူးစပတ်ပင်ရဲ့အခောက်ပေါ်မှာရေးရဒါလိုမျိုး Butchapatra ဆိုတာအင်္ဂလိပ်စကားလုံးမဟုတ်ပါဘူးသူရဲ့အိန္ဒိယစကားလုံးပေါ့အဲ့တော့အင်္ဂလိပ်လိုဆိုရင်ဘယ်လိုခေါ်လဲဆိုတော့ I think this is called the birch in English အင်္ဂလိပ်လိုဆိုတော့ birch လို့ခေါ်တယ်လို့အဖေထင်တယ်ပေါ့နော် birch ဆိုတာဘူးစပတ်ပင်ပါပဲအဲ့တော့ Butchapatra tree birch ဒီနှစ်ခုက they mean the same အတိတ်ပဲအတူတူပါပဲဒါကတော့အိန္ဒိယလိုပြောထားတာဒါကတော့အင်္ဂလိပ်လိုပြောထားတာပေါ့နော်Okay အဲ့လိုမျိုးဘူးစပတ်ပင်ရဲ့အခောက်မှာရေးတာတွေ or they wrote from palm leaves ဒါမှမဟုတ်ပေရွက်ဒီပေါ်မှာရေးတာခဲ့ကြတယ်ပေါ့မြန်မာနိုင်ငံမှာဆိုတော့ပေရွက်ပေါ်မှာရေးတာများတယ်ရှီတုံးကစာရေးဆိုပေစာလို့ပြောတာပေါ့အဲ့တော့စာပေလို့ပြောတဲ့စကားကပေပေါ်မှာရေးရတဲ့အတွက်ကြောင့်မလို့ဒါစာပေဆိုပြီးတော့ဖြစ်လာတာ Even now you will find in some libraries whole books written in those far off days on the leaves of the palm tree even now အခုချိန်ထိတာNow you will find the meat ပါလိမ့်မယ်ဘယ်မှာတွေ့မလဲဆိုတော့ in some libraries တချို့စာကြည့်ရတဲ့မှာတွေ့အဲ့တော့ in some libraries ဆိုခဏမိထားကြည့်လိုက် you will find whole books written in those far off days on the leaves of the palm tree ဒီပေပင်ရဲ့အရွက်ပေါ့တနည်းပြောမယ်ဆိုရင်ပေရွက်အဲ့တော့အဲ့လိုမျိုးကွာလန့်တဲ့အချိန်တုန်းကနော်ဟိုတစ်ချိန်တုန်းကပေရွက်ပေါ်မှာတအုပ်လုံးကိုရီးထားတဲ့ဥစ္စာတွေတော့မှတမီတွေ့ပါလိမ့်မယ်ဒါဆိုဘာမှတွေ့မလဲဆိုတော့ဒီစာသားလေးပြန်ဖြည့်လိုက်မယ်တချို့စာကြည့်တဲ့တွေမှာတွေ့ရပါ Then came paper and it was easier to write Then came paper အဲ့နောက်မှာစာရွက်တွေလာတယ် and it was easier to write အဲ့ဒါကပို့ပြီးတော့ရေးရတာလွယ်တာပေါ့ But there were no printing presses and books could not be printed off in their thousands as is done today but there were no printing presses ဒါပေမဲ့ဒီ printing presses ဆိုတာပုံနှိပ်စက်တွေကိုပြောတာပါပုံနှိပ်စက်တွေမရှိဘူး and books could not be printed off အဲ့တော့ဒီ books could not be printed off နဲ့
စာအုပ်တွေကိုပုံမနှိမ့်နိုင်เนาะဘယ်လိုမျိုးပုံမနှိမ့်နိုင်လဲဆိုတော့ in there are thousands ဆိုတာထောင်နဲ့ချီပြီးတော့ပုံမနှိမ့်နိုင်ပါဘူး as ဆိုတာကဲတူပေါ့ as is done today ဒီနေ့ခေတ်မှာတို့လုပ်တယ်လို့မျိုးအဲ့နော်စာအုပ်တွေကိုထောင်နဲ့ချီပြီးတော့ပုံမနှိမ့်နိုင်ခဲ့ပါဘူး A book could only be written once and then copied out by hand laboriously. A book could only be written once. စာအုပ်တစ်အုပ်ကိုတစ်ချိန်ပဲရေးနိုင်ဟောအဲ့တော့ဒီမှာ a book စာအုပ်သူကရေးချင်းခံရတာမို့လို့ passive voice နဲ့သုံးထားတယ် could only be written ဘာဖြစ်လို့ passive voice နဲ့ရေးရတယ်ပြုလုပ်တဲ့သူကမထင်ရှားတဲ့အခါမှာဒါမှမဟုတ်အရေးမကြီးတဲ့အခါမှာ passive voice နဲ့သုံးတယ်ဒီမှာစာအုပ်ကိုဘယ်သူရေးတယ်ဆိုတဲ့အချက်ကအရေးကြီးတာမဟုတ်ဘူးစာအုပ်ကိုရေးထားတယ်ဆိုတဲ့အကြောင်းကိုပဲပြောချင်တာเนาะဒါကြောင့်မလို့ passive voice နဲ့သုံးထားတယ် A book could only be written once စာအုပ်ကိုတစ်ချိန်ပဲရေးနိုင်မယ် and then copy out by hand laboriously ဆိုပင်ပင်ပန်းပန်းခက်ခက်လို့အဓိပ္ပာယ်ရเนาะ laboriously သူ့ကိုလက်နဲ့တခါတည်းပင်ပန်းပန်းကူရ Of course there could not be many books ဒါဆိုရင်အဲ့လိုမျိုးလုပ်ရတဲ့ဆိုမှာ of course ဆိုတာဟုတ်တာပေါ့ There could not be many books စာအုပ်တွေအများကြီးမရှိနိုင်ပါဘူး You could not just go to a bookseller or a bookstore to buy a book ဝကြလေးဖြတ်ပြီးပြောမယ် You could not just go ဆိုတမိတွားရုံနဲ့တွားလို့မရဘယ်သူလဲဆိုရင် to a bookseller စာအုပ်ရောင်းနေသူ or a bookstore စာအုပ်ဆိုင်ပေါ့နော် to buy a book စာအုပ်ဝယ်ဖို့အတွက်အဲ့တော့စာအုပ်ဝယ်ဖို့အတွက်စာအုပ်ရောင်းနေသူစီဒါမှမဟုတ်စာအုပ်ဆိုင်စီကိုတွားရုံနဲ့မရဒီနေ့ခေတ်ဆိုတော့တည်တဲ့အတိုင်းပဲ online မှာလိုက်မယ်စာအုပ်ဆိုင်ကိုတွားလိုက်မယ်ဆိုရင်စာအုပ်တို့ကိုအလွယ်တကူရဒါပေမဲ့အဲ့တုန်းကအဲ့လိုမျိုးမရဘာလို့ရမလဲ You had to get someone to copy it and this took a long time ဒီညမှာ get right ခိုင်းတာမျိုးပေါ့နော်အဲ့ you had to get someone to copy it တယောက်ကိုအဲ့ဒါကိုကူးခိုင်းရ and this took a long time အဲ့ဒါအချိန်အကြာကြီးကြာပါတယ်စာအုပ်တို့ကိုလက်နဲ့ကူးရတာဘယ်တော့ပယ်မှန်းလိုက်မလဲဒါစဉ်းစားကြည့်လို့ရတယ်နော် But people in those days wrote beautifully and we have today many books in our libraries which are beautifully written by hand But I met people in those days အဲ့ဒီခေတ်တုန်းကလူတွေက wrote beautifully လှပစွာရေးခဲ့ကြတယ် and we have today many books in our libraries အဲ့တော့တို့ရဲ့စာကြည့်တိုင်းမှာပေါ့နော်ဒီနေ့ခေတ်မှာစာအုပ်တွေအများကြီးရှိတယ်ဘယ်လိုစာအုပ်တွေလဲဆိုရင် which are beautifully written by hand လက်နဲ့ရေးထားတဲ့အဲ့စာအုပ်တွေအများကြီးရှိပါတယ်ဟိုတော့ဥစားလေးပြန်သိမ်းထားတာပေါ့နော်စာကြည့်တဲ့မှာသိမ်းထားတာပေါ့ In India we have specially books in Sanskrit and Persian and Urdu in India မှာတဲ့ we have specially books ဒီအထူးစာအုပ်တွေရှိတာပေါ့နော်ဘယ်လိုစာအုပ်လဲဆိုရင် in Sanskritတက္ကရာဘာသာစကားတွေ and Persian ဘာသာစကားတွေ Urdu ဘာသာစကားတွေပေါ့ဒါနဲ့ရေးထားတဲ့စာအုပ်တွေရှိပါတယ် Often the man who copied the book made flowers and drawings on the sides of the page အဲ့တော့ the man who copied the book ဒါ subject ပေါ့ဒီစာအုပ်ကိုကူးရေးတဲ့သူအဲ့တော့မကြာခဏဆိုသလိုပဲဒီစာအုပ်ကိုကူးရေးတဲ့သူတွေက made flowers and drawings ပန်းမွှေးလေးတွေနော်ပုံလေးတွေဒါလေးတွေကိုဆွဲတယ်ပမာဆွဲလဲဆိုရင် on the sides of the page on the sides ဆိုတာဘေးဘက်ဒီမှာပေါ့နော် on the sides of the page နဲ့ဒီစာမျက်နှာရဲ့ဘေးဘက်ဒီမှာအဲ့လိုပန်းမွှေးလေးတွေပုံလေးတွေဒါလေးတွေဆွဲလေးရှိပါတယ် With the growth of cities gradually countries and nations were formed that with the net to no with the growth of cities မြို့တွေဖွံ့ဖြိုးလာတဲ့အတူ gradually countries and nations were formed နိုင်ငံတွေတိုင်းပြည်တွေပေါ့နော်ဒါမျိုးတွေကတဖြည်းဖြည်းနဲ့ပေါ်ပေါက်လာပါ People who lived near each other in one country naturally got to know each other better ဒီမှာ subject ကဒီတိရတာတည်းပေါ့ people လူတွေဒါကို who ကနေပြီးတော့ country အထိเนาะအဲ့ဒီ of clause တွေနဲ့ပြန်ပြီးတော့ညွှန်ထားတာပါ who lived near each other in one country နိုင်ငံတစ်ခုစီမှာတယောက်နဲ့တယောက်ပေါ့နော်နီးနီးနားနားနေတဲ့သူတွေပေါ့အဲ့ဒီသူတွေက naturally got to know each other better တယောက်နဲ့တယောက်တဘာဝအလျောက်ပဲเนาะပို့ပြီးတော့သိလာကြ They thought they were better than others who lived in other countries and very foolishly they fought with these others they thought သူတို့ကတွေးထင်တာပေါ့ဘယ်လိုတွေးထင်တယ်လဲဆိုရင် they were better than others
သူတို့ကတခြားသူတွေထက်ပိုပြီးတော့တော်တယ်ပိုကောင်းတယ်ဒီလိုမျိုးထင်တာဘယ်လိုလူတွေလဲဆိုရင် who lived in other countries တခြားနိုင်ငံတွေမှာနေတဲ့သူတွေထက်သူတို့ကပိုတော်တယ်ပေါ့ဒီလိုမျိုးထင်တယ် and very foolishly they fought with these others very foolishly ဆိုအလွန်မိုင်မဲစွာပဲ they fought with these others သူတို့ကအဲ့တယောက်နဲ့တယောက်ကိုတိုက်ခိုက်ကြ they did not realize and people do not realize even now that fighting and killing each other are about the most stupid things that people can do they did not realize သူတို့ကသဘောမပေါက်ခဲ့ကြဟိုတုန်းကလူတွေကသဘောမပေါက်ခဲ့ကြဘူးအဲ့တော့ဟိုတုန်းကပဲလို့လည်းမထင်နဲ့ and people do not realize even now အခုအချိန်ထိတောင်လူတွေကသဘောမပေါက်ဘာလို့သဘောမပေါက်တာလဲ that fighting and killing each other ဆိုတာတယောက်နဲ့တယောက်လို့အဓိပ္ပာယ်ရfighting and killing each other ဆိုတယောက်နဲ့တယောက်တိုက်ခိုက်ပြီးတော့တပ်ဖြတ်နေတဲ့ဥစ္စာတွေက are about the most stupid things that people can do the stupid things that people can do ဆိုလူတွေလုံးနိုင်သမျှအရာတွေမှာအမိုင်မဲဆုံးအရာတွေဖြစ်တယ်ဆိုတာကိုသူတို့သဘောမပေါက်ခဲ့ကြဘူးအခုချိန်ကြီးအောင်လူတွေကသဘောမပေါက်နော်ဒီလိုမျိုးတယောက်နဲ့တယောက်တိုက်ခိုက်တပ်ဖြတ်နေတဲ့အရာတွေကဘာဖြစ်တယ်လဲ it does not good to nobody အဲ့ဒါကဘယ်သူမှကောင်းကျိုးမပေးပါဘူးTo learn the story of these early days of cities and countries, we sometimes get old books. To learnဆိုတာလေ့လာဖို့ပေါ့ To learn the story of these early days of cities and countries. ဒီလောက်ထိတစ်ခုပြောမယ်ရည်ရွယ်ချက်ကိုပြောတဲ့အခါမှာအရှိက to နဲ့ပြောလို့ရ purpose ကိုပြောတဲ့အခါမှာ to နဲ့စလို့ရဒါဆိုရင်အဲ့ဒီမြို့တွေနိုင်ငံတွေပေါ့နော်ဒီလိုမျိုးအစောပိုင်းခေတ်ကမြို့တွေနိုင်ငံတွေရဲ့ဇာတ်လမ်းတွေကိုလေ့လာဖို့ဆိုရင် we sometimes get old books တို့ကတစ်ခါတလေမှာစောင်းဟောင်းလေးတွေရပါတယ်But there are not many of these. ဒါနဲ့အဲ့ဒါတွေကအများကြီးမရှိဟိုတုန်းကအကြောင်းတွေကိုရေးထားတဲ့စောက်တွေကတိတ်အများကြီးမရှိဘူးပေါ့မရှိတဲ့အခါမှာ other things help us တခြားအရာတွေကတို့ကူညီပေးပါတယ် The kings and emperors of old times used to have accounts of their reigns written on stone tablets and pillars. Did you hear that subject? The kings and emperors of old times. Theရှေးခေတ်တုန်းကပေါ့နော်ဘုရင်တွေ Egret တွေပေါ့သူတို့က used to have accounts of their reigns ဆိုတော့သူတို့လက်ထက်ပေါ့သူတို့အုပ်စိုးစဉ်ကာလအဲ့ဒီအကြောင်းကိုသူတို့ကဖြစ်ပျက်ပုံလေးတွေရေးထားတာရှိဘယ်လိုမျိုးရေးထားလဲဆိုတော့ written on stone tablets and pillars ဒီကြောက်ပြားတွေကြောက်တိုင်တွေပေါ့နော်အဲ့ဒီမှာရေးထားတဲ့ဥစ္စာလေးတွေရှိပါတယ် Books cannot last long last ကကြာရှည်ရှိတာ last long ဆိုရင်အကြာကြီးရှိနေတာပေါ့အရှိက cannot နဲ့တွဲမှဆိုရင် books cannot last long ဆိုစာအုပ်တွေကကြာရှည်မခံပါဘူးအကြာကြီးမရှိနိုင်ပါဘူးဒါဆိုရင်ဒါလုံမနီမှာရှိတဲ့ကြောက်စာပေါ့နော်ကြောက်ပြားပေါ်မှာရေးထားတဲ့ဥစ္စာပေါ့ Okay ဒါဆိုရင်စာအုပ်တွေကအကြာကြီးမရှိနိုင်တော့ဘာဖြစ်တယ်လဲဆိုရင် they have people rots away and gets moth eating သူတို့ရဲ့စာတွေကဒီလိုမျိုးဆွေးမိသွားတယ် rots away ဆိုတာဆွေးမိသွားတာရှိသွားတာပေါ့နော် and gets moth eaten ပိုးစားတယ် moth eaten ဆိုတာပိုးစားတာပေါ့နော် get နဲ့တွဲမှဆိုရင်ဒီ adjective နဲ့ get နဲ့တွဲမှဆိုရင် verb သဘောမျိုးဖြစ်သွားတယ်ပိုးစားသွားတယ် but stone last much longer ဆိုတာအများကြီးပို့ပြီးတော့နော်အဲ့တော့ but stone last much longer ဆိုရင်ဒီကြောက်တုံးတွေကအများကြီးပို့ပြီးတော့ကြာရှည်ခံပါတယ် Perhaps you remember seeing the great stone pillar of Ashoka in the Allahabad fort. Perhaps ဖြစ်ကောင်းဖြစ်နိုင်တာပါအဲ့တော့ perhaps you remember seeing the great stone pillar of Ashoka အတောကဘီရဲ့ကြောက်စာတိုင်းပေါ့နော်ကြောက်စာတိုင်းကြီးကိုသမီးမြင်ဘူးတော့မှတ်မိပါလိမ့်မယ်ဘာမှလဲဆိုတော့ in the Allahabad fort Allahabad ခံတက်ကနော်အဲ့ဒီအတောကဘီရင်ကြီးရဲ့ကြောက်စာတိုင်းကြီးကိုသမီးမြင်ဘူးတော့မှတ်မိလိမ့်မယ် On this is cut out and thrown a proclamation of Ashoka, who was a great king of India many hundred years ago. On this, အဲ့ဒီအပေါ်မှာဆိုတော့အဲ့ဒီ stone pillar ပေါ်မှာပေါ့နော်ကြောက်စာတိုင်းမှာ is cut out and thrown ဒီကြောက်သားတွေကို train ထုတ်ထားတယ်။ဘာကို train ထုတ်ထားလဲဆိုတော့ a proclamation of Ashoka. Proclamation ဆိုတော့တစ်ခုခုကိုထုတ်ပြန်ကြေညာချက်ကို proclamation လို့ပြောပါတယ်။အဲ့တော့ a proclamation of Ashoka ဆိုရင်ဒီအတောကဘီရင်ကြီးကြေညာချက်ပေါ့နော်ဒါတွေကိုကြောက်သားပေါ်မှာထွန်းထူထားပါတယ်အတောကဘီရင်ဆိုတာဘယ်သူမှမသိမှာဆိုလို့ who was a great king of India many hundreds of years ago ဒါလေးနဲ့ပြန်ပြီးညွှန်ထားတာပေါ့လွန်ခဲ့တဲ့နှစ်ရာပေါင်းများစွာတုန်းကအိန္ဒိယပြည်ဟာဒီဘီရင်ကြီးအတောကရဲ့နော်ကြေညာချက်ကိုအဲဒီကြောက်စာတွေပေါ်မှာထွန်းထားပါတယ်
If you go to the museum in Lucknow, you will find many stone tablets with words engraved on them. ဒါ if က plain လို့အဓိပ္ပာယ်ရတယ် condition တစ်ခုကိုပြပါတယ်အခြေအနေတစ်ခုကိုပြပါတယ်ဟောဘာဖြစ်မဲ့ဆိုရင်လဲ if you go to the museum in Lucknow မှာရှိတဲ့เนาะဒီပြတိုက်ကိုသမီးသွားမယ်ဆိုရင် you will find many stone tablets သမီးကဒီကြောက်စာတွေအများကြီးเนาะကြောက်ပြားတွေအများကြီးကိုတွေ့ပါလိမ့်မယ်ဘယ်လိုကြောက်ပြားတွေလဲဆိုတော့ which words engraved on them အဲ့ဒီပေါ်မှာစလုံးလေးတွေကို train ထားတဲ့ engraved တာ trainer ထူတာလို့အဓိပ္ပာယ်ရတယ်အဲ့တော့ကြောက်ပြားပေါ်မှာပေါ့နော်စလုံးလေးတွေ train ထားတဲ့ကြောက်ပြားတွေအများကြီးကိုတွေ့ပါလိမ့်မယ် And studying the old history of various countries we shall learn of the great things that were done in China and Egypt long ago when the countries of Europe were full of savage tribes. And studying the old history of various countries ဒီတရမှတ်ထားမယ်အဲ့တော့နိုင်ငံတွေများစွာရဲ့တမိုင်းဟောင်းပေါ့ဒါကိုလေ့လာရမှာတဲ့ we shall learn of the great things အဖေတို့ကပေါ့နော်သူသမီးကြီးတာကိုအဲ့တော့အဖေတို့ကဒီကြီးကျယ်တဲ့အကြောင်းအရာတွေများစွာကိုလေ့လာရလိမ့်မယ်ဘယ်လိုကြီးကျယ်တဲ့အကြောင်းအရာလဲဆိုရင်ဒါ Dutch နဲ့ပြန်ညွှန်မယ် that were done in China and Egypt တရုတ်နိုင်ငံတို့ Egypt နိုင်ငံတို့မှာလုပ်ခဲ့တဲ့ဘယ်တော့မှလဲဆိုတော့ long ago ဆိုတော့ဟိုးကြာတော့မှာနော်အဲ့တော့ဟိုးအရင်တုန်းကတရုတ်တို့ Egypt တို့မှာလုပ်ခဲ့တဲ့ကြီးကျယ်တဲ့အရာတွေအများကြီးကိုလည်းပဲလေ့လာရပါလိမ့်မယ်ဒါလိုမျိုးတရုတ်တို့ Egypt တို့မှာကြီးကျယ်ခမ်းနားတဲ့အရာတွေကိုလုပ်နေတဲ့အချိန်မှာတခြားအခြေအနေကိုနည်းနည်းပြန်ပြောမယ် one country is Europe or full of savage tribes ဥရောပကနိုင်ငံတွေကနော်ဒါအရာရဆိုင်လူမျိုးတွေပဲပြည်နေတဲ့အချိန်ပေါ့အဲ့လိုမျိုးမှာတရုတ်တို့အိန္ဒိယ non Egypt တို့မှာတကယ်ကြီးကျယ်တဲ့အရာတွေအများကြီးလုပ်တိုင်ခဲ့တယ်ဆိုတော့ဒါသိလာပါလိမ့်မယ်ပေါ့ We shall learn also of the great deeds of India when the Ramayana and Mahabharata were written and India was a rich and powerful country. We shall learn also of the great deeds of India. India နိုင်ငံရဲ့တကယ်ကြီးမြတ်တဲ့အချိန်ကြီးအကြောင်းကိုလေ့လာရပါလိမ့်မယ်။အဲ့တော့ကိုယ်နိုင်ငံအကြောင်းမပြောခင်မှာသူကတရုတ်တို့ Egypt တို့ဒါတွေအရင်ပြောတာပေါ့။ဒါတွေရင်လုံနိုင်တာမဟုတ်ဘူး။ India လည်းလုံနိုင်တယ်လို့သူပြောချင်တာ။ we shall learn also of the great deeds of India နိုင်ငံရဲ့အဲ့လိုမျိုးကြီးကျယ်တဲ့နေ့ရက်တွေပေါ့နော်ကြီးမြတ်တဲ့နေ့ရက်တွေအကြောင်းကိုလေ့လာရပါလိမ့်မယ်ဘလို့အချိန်လဲဆိုရင် when the Ramayana and Mahabharata were written Ramayana ဇတ်တော်တို့ Mahabharata ဇတ်တော်တို့ဒါမျိုးတွေကိုရေးခဲ့တဲ့အဲ့ဒီကြီးမြတ်တဲ့နေ့ရက်တွေအကြောင်းကိုလေ့လာရပါလိမ့်မယ်နော် and India was a rich and powerful country India နိုင်ငံကချမ်းသာကြွယ်ဝပြီးတော့စွမ်းအားကြီးတဲ့နိုင်ငံတစ်ခုဖြစ်တယ်ဒါဒီအကြောင်းတွေကိုလေ့လာရမယ်ပေါ့Today, our country is very poor and the foreign people govern us. Today, the dini kema. Ayin kene kune pian nai shina bono. Our country is very poor. Apiru nanga alon sin ni bari. And the foreign people govern us. Nanga jada ria to osu ni de govern sata osu ra. We are not free even in our own country. Apiru wa ko ye nanga ma ron malot la bu. Even ဆိုတာပင်လင်တောင်မှလို့အဓိပ္ပာယ်ရတယ် even in our own country ဆိုကိုယ့်ရဲ့နိုင်ငံမှာတော့မလွတ်လပ်ဘူး and cannot do what we want တို့လုပ်ချင်တာတွေကိုလည်းမလုပ်နိုင်ဘူး what we want means the thing we want ပေါ့တို့လုပ်ချင်တဲ့အရာတွေအဲ့တော့ကိုယ့်နိုင်ငံမှာတော့ကိုမလွတ်လပ်ဘူးကိုလုပ်ချင်တာတွေမလုပ်ရဘူးဒါအိန္ဒိယနိုင်ငံကိုအင်္ဂလိပ်တွေအုပ်စိုးစဉ်ကာလမှာသူရေးရဘူး but this is not so always and perhaps if we try hard we may make our country free again so that we may improve the lot of the poor and make India as pleasant to live in as are some of the countries in Europe today. But this was not so always. ဒါပေမဲ့ဒီလိုမျိုးအမြဲတမ်းမဟုတ်ပါဘူး။အမြဲတမ်းဖြစ်မှာမဟုတ်ပါဘူး and perhaps ဖြစ်ကောင်းဖြစ်နိုင်ပါတယ်။ဘယ်လိုဖြစ်နိုင်လဲဆိုတော့ if we try hard အဖေတို့ကြိုးစားမယ်ဆိုရင်တို့တွေကြိုးစားမယ်ဆိုရင်ပေါ့We may make our country free again တို့တွေရဲ့နိုင်ငံကိုတဖန်ပြန်ပြီးတော့လွတ်လပ်အောင်လုပ်လာနိုင်ပါလိမ့်မယ် so that we may improve the lot of the poor ဒီနေ့မှာ the lot အကုန်လုံးအားလုံးဒီလိုအဓိပ္ပာယ်ရအများကြီးလို့ပြောချင်တာမဟုတ်အဲ့တော့ so that we may improve the lot of the poor ဒီစင်းရဲသားတွေပေါ့နော်စင်းရဲသားတွေအားလုံးကိုတို့တိုးတက်အောင်လုပ်နိုင်ပါလိမ့်မယ် and make India as pleasant to live inပြီးတော့အိန္ဒိယနိုင်ငံကိုနေထိုင်ဖို့အတွက်နှစ်လိုပဲကောင်းအောင်လုပ်နိုင်ပါလိမ့်မယ် pleasant နှစ်လိုပဲကောင်းတာတာယာအောင်ပေါ့ဘယ်လိုမျိုးလဲဆိုရင် as are some of the countries in Europe today ဒီနေ့ခေတ်
ဥရောပနိုင်ငံကနိုင်ငံတချို့လိုမျိုးပေါ့နော်ဥရောပတိုက်ကနိုင်ငံတချို့လိုမျိုးနော်နေထိုင်ရတာနှစ်လိုပဲကောင်းအောင်လို့ဒါအိန္ဒိယကိုလုံနိုင်ပါလိမ့်မည် In my next letter now samaပေါ့နော် I should begin this fascinating story of the earth from the very beginning in my next letter ဆိုဖေးနောက်စာမှာတဲ့ I shall begin ဆိုဖေးစမယ်ပေါ့နော်ဘာနဲ့စမလဲဆိုဘာလို့စမလဲဆို this fascinating story of the earth ကဘာကြီးရဲ့စိတ်ဝင်စားစရာကောင်းတဲ့ဇာတ်လမ်းကိုစပါမယ် from the very beginning ဆိုရင်ဒီအစကနေပြီးတော့စပြီးတော့ပြောပါမယ်fascinating means interesting ပေါ့နော်အဲ့တော့ဒီနေ့ပြောရဲ့အကြောင်းအရာကဒီ letters from a father to his daughter ဆိုတဲ့ Jawaharlal Nehru ရေးခဲ့တဲ့စာအုပ်တွေကဒုတိယတစ်ခန်းပေါ့နော်ဒုတိယတစ်ခန်းဖြစ်တဲ့ How early history was written ဒါလေးကိုဖတ်ပြရှင်းပြခဲ့တာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်